Kisami, Kadiyami, Tangandrana Kisami, Tidrana Gemene Bribuna, Ava Bhadi, Panadi Pada, Wiramani, the Kabadan, the Mari Yami, Panadi Pada, Wiramani, the Kabadan, the Mari Yami, Adina Tana, Wiramani, the Kabadan, the Mari Yami, Adina Tana, Wiramani, the Kabadan, the Mari Yami, Abhyama Sariya, Wiramani, the Kabadan, the Mari Yami, Abhyama Sariya, Wiramani, the Kabadan, the Mari Yami, Muda. Udawara Wiramani Thikabadan Thamari Yami Udawara Wiramani Thikabadan Thamari Yami Thurami Raya Mizabhamada Thana Wiramani Thikabadan Thamari Yami Thurami Raya Mizabhamada Thana Wiramani Thikabadan Thamari Yami Vikala Bhojana Wiramani Thikabadan Thamari Yami Vikala Bhojana Wiramani Thikabadan Thamari Nissa, Nissa, Gita, Gita, Wadita, Wadita, Viduka, Viduka, Dadana, Dadana, Malaganda, Malaganda, Vilepana, Vilepana, Dharana, Dharana, Mandana, Mandana, Vibhutana, Dana, Viramani, Thikabadan, Thamari, Yami, Vibhutana, Dana, Viramani, Thikabadan, Thamari, Yami, Osadayana Mahadayana Wiramani Thikabadan Thamari Yami Osadayana Mahadayana Wiramani Thikabadan Thamari Yami Siwitam Siwitam Sazamanobi Sazamanobi Thikabadaham Thikabadaham Nasazami Nasazami Idambi Bunya Idambi Bunya Adawekaya Adawekaya Waham Hotu Waham Hotu Imam Bunya Bagam Imam Bunya Bagam Tabatadana Tabatadana Dima Dima Dithrani Nathaha Chinga Thamanagadam Ubodhata paramata dilantaru gangadava dhamma abhama dina thampadita. Amen. Mami sui yogi duyade baudo kamya. Jesu roshe eka babanita. Ogo siyaro piyani yi. Piyayata piyago yinya piyapya. Yusso Puzo Garo Javazo Kamiya Mula Nathya Kisa Nathu Egu Elwa Inga Satapa Piyako Miyane Toma Esa Naya Mula Vito Wane Kala Tomya Chinya Nase Ishi Tuego Elwe Chama Tise Adi Kandrama Luchyaudi Paupya Khanza Bata Yubye Diwenye Vane Khandama Yasi Na Na Lea Ko Say Asin Atan Na Yada Dweji Diya Chandwe Diya Yenze Chaze Nanze Saze Shana Kao Se Dwe Do Se Yin Se, Cha Se, Nan Se, Sa Se, Shana Ko Se, Apin Ebe Ngaya, Loba Se, Koda Se, Moha Se, Aloba Se, Adota Se, Pito Se, Apin Ebe Chaya, Ego Tota Se, Ego Twinta Se, Ede Naya, Se, Dan, Lupatana, Shugan Deya Satoma, Ubika Vedana Yiloma Bodhi Ubika Vedana Nama Bodhi Ubika Vedana Nakama Bodhi Ubika Vedana Yama Bodhi Dukha Vedana Koma Bodhi Dukha Vedana Koma Bodhi Adye Ede Chaya Dominata Vedana Noma Bodhi Dominata Vedana Noma Bodhi Ubika Vedana Noma Bodhi
tuyên ế đế tô yào vi đà nà nữ bát nà sư thân đề yà khô vả tâm mà nê thi tâm mà kê kết vả tâm mà vả yên mà tâm mà tật đi tâm mà tâm mà đi tâm mà vả sa tâm mà kê mẹ nà tâm mà a di vả nô cô đà nà mê kê sĩ vả mê bàn yào chào đề yà vệ sa nê đà nà yên gàn u bà đàn càng chào yô nàn bò bên mà nhu nhu mà em đi em đi mẹp dạ sát sát đi hàng càng cháu nàng yêu cháu càng em phàng phàng chết biển đi ở liều nhà mà giật cha xa đi nhà gà trên xa tiêu biển xì yên phàng xì em cháu yên trọ đủ nàng nhà xoa cách đơ hòa rộ chết là yà hù mà hô hù nhà chế sư rê nhỏ ทิฏฐะตะญาติการะทุกขะติสสะมังทิฏฐะภูเวงาลังติเตปิตุริยามังโจตังอาโลทิฏฐะโตโจโซนิพพังมังโจโซภูริญญะตะเวทิเมมะหุมังโจอิจัมมังไสจองสวาติโนสวาโตนะเมยุคโกทิฏฐะญะญิอิงาอิมะเมมะยะจอง มะสงกามะเสยามะชีวิยาโยอาอิโยภาโนสวายุมาอิงาวาเตยามะโพเวดีตรีตุโรสีกะยะเตยานาโยสวาอะจิมะโพกวินยาลีเอกันนาอาติโมชะเตยามีเฉยไมตาดุโรติอาติโมชะเตยามีเฉยไมตาดุโรติ ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွားစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ရှင်နေသာသနာတော်နှစ်2569ခုနှစ်ကောဇာတက္ကရာ1389ရာ69ခုနှစ်ယက်အဖြစ်နေ့ကရစ်နှစ်2019ခုနှစ် ကရင်နေ2019ခုနှစ်စတလာဖိုင်25ရက်နေ့ညခြေစလို့ရှင်အေကမှာပန်းနီမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနမန္တလေးတိုင်ကျောက်ဆယ်မြို့နယ်အင်ကုန်းစိတ်ယုံစုနယ်မြေစပုလျာဦးစီးဌာနမြမလျာသုံးစက္ကရိယာစိတ်ယုံမရွှေဆက်မှုဓမ္မအလင်းရောင် တရားဝဲပြည့်မြောက်ရေးပရဟိတအဖွဲ့ကြီးဤတရားဝဲကျင့်ပရာဓမ္မပုဇဏိယနေရာဌာနနိုင်ကျောက်ဆယ်မြို့နယ်ကောဇကံတွင်သတင်းသုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနယ်ဝင်သံဃာတော်အထေရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်းစင်လျက်မြုံမြုံဖတ်လူကြီးမင်းများအားအမှုထမ်း၍ ရှင်ဆက်မှုဓမ္မအလင်းရောင်တရားဝဲဖြစ်မြောက်ရေးပရိဟိတအဖွဲ့ကြီးအများစုပေါင်းကောင်းမှုဖြင့်စင်ရင်ကျင့်ပပြုလို့အပ်သောအထမအကြီးသုံးညတာအထူးဓမ္မပုဇ္ဇနိယအခါကာလဒုတိယညဓမ္မဒနာကုသိုလ်ရှင်များအဖြစ်အင်းကုန်းဆက်ယုံစုဝန်ထမ်းမိသားစုများနှင့်တကွ ဘဝင်းကြီးရွာဓမ္မမိတ်ဆွေပေါင်းသူတော်ကောင်းတို့မှာစုပေါင်းလူတိုင်းပြုလို့အပ်သောဓမ္မပုဇ္ဇနိယအခါကာလ၌တရားတော်နာကြွယောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်
ဥစဉ်တို့ဟောပြောပြသမယ်သစ္စာတရားများကိုနားလဲနားနိုင်ကြပါစီနားလဲအတိုင်းလဲသိကြပါစီတိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမဆွတ်ကြခင်ကိုဒုက္ခကိုလက်စသိအောင်ခြင်းကြံကြိုးကိုဖွားများအားထုတ်နိုင်ကြပါစီလို့ရှင်းဥစွာမေတ္တာဘုဒ္ဓပြနေပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရနိုင်အနန္တကုန်ဤကျေးဇူးရှင်များဖြစ်ကြသော ဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကွအမိဖဆရာသခင်ကျေးဇူးရှင်အပေါင်းတို့အားပူဇော်ကျေးဇူးဆတ်တော်အပြင်၎င်းဥသိမျက်မှောက်သူယနေ့တရားနာကြွယောင်လာကြသောသံဃာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်တော်အနေနဲ့ဟောကြားသွားမည်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စု နလုသာဓုခေါ်စေတော်။ဘုရားသာဓုသာဓု။ကဲအားလုံးဦးဇင်းတို့မနေ့ကဟောလက်စတရားဟောတယ်။ဒီလိုတွေလည်းမနာရအောင်။အဲ့တော့တရားကောင်းစဉ်ကတော့ဆူလမဟာဓမ္မသနာ သမာဒါနတုတ်လို့ဆူလမဟာဓမ္မသမာဒမဟာဓမ္မသမာဇူလမဟာဓမ္မသမာဒါနတုတ်လို့ဒီလိုအမည်ရအဲ့ဒီမှာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကသုတ္တပေသာသာဝကနေကိုလောကမှာရှိတဲ့ တရားဆောင်ခြင်းနဲ့ပတ်သက်ပြီးတော့ခေါ်ကြခဲ့တယ်။တရားဆောင်ခြင်းမနှမျိုးရှိတယ်။မနှမျိုးမနေ့ကနားလည်းလူတွေသိတယ်။အဲ့တော့ဒီနေ့လူတွေပြန်သိအောင်ပြောပြကြည့်အောင်။ပထမတရားဆောင်ခြင်းကဘယ်လိုမျိုးလဲ။ပစ္စုပန်ချမ်းသာပြီးတော့တန်တရားဆင်းရဲတဲ့ဆောင်ခြင်းမျိုးကတစ်မျိုး။နောက်ဒုတိယတစ်မျိုးက ပစ္စုပန်လေဆင်းရဲတယ်တန်တရာလေဆင်းရဲတဲ့ဆောင်ခြင်းမျိုးကတစ်မျိုးနံပါတ်၃ပစ္စုပန်လေဆင်းရဲပြီးတော့တန်တရာမှာတော့ချမ်းသာတယ်ဆိုတဲ့ဆောင်ခြင်းမျိုးကမရှိဘူးလားရှိပါတယ်ဗျာနံပါတ်၄ပစ္စုပန်လေချမ်းသာတယ်တန်တရာမှာချမ်းသာတယ်ဗျာတရားဆောင်ခြင်းဘယ်နှမျိုးလဲ၄မျိုးပါဗျာ အဲ့တော့ဦးဇင်းတို့တော်ကောင်းတို့တွေအားလုံးပေါ့တတ္တဝါတိုင်းအလိုရှိတာကဆင်းရဲတာကိုလိုချင်လားချမ်းသာတာကိုလိုချင်လားချမ်းသာတာကိုလိုချင်ပါဗျာအဲ့တော့တတ္တဝါတိုင်းနော်တတ္တဝါတိုင်းဟာကိုမလိုချင်တာတွေကိုကြတော့ရခြင်းလားမရခြင်းဘူးမရခြင်းပါဘူးဗျာမလိုချင်တာမရခြင်းဘူးလိုချင်တာကို ရခြင်းတယ်ဆိုတော့ဆန္ဒအလုံးမှရှိမရှိရှိပါရဲ့ဗျာဒါပေမဲ့မလိုချင်တာတွေရပြီးတော့လိုချင်တာကြတော့မရပါဘူးဆိုတာမဖြစ်တတ်ဘူးလားဖြစ်တတ်ပါဗျာဒါဖြစ်နေကြကိစ္စအဲ့ဒါကိုအရင်တည်ပြီးပြဆိုဖျားကဟောတာပဲတကယ်တော့တတ္တဝါများဟာတဲ့အများဆန္ဒရှိကြတာကမလိုချင်တာတွေကိုမရပါစေနဲ့ လိုချင်တာရရပါစေဆိုတဲ့ဆန္ဒတွေအလုံးမှမရှိဘူးလားရှိပါရဲ့ဗျာဆင်းရဲကိုလိုချင်တာချမ်းသာကိုလိုချင်တာချမ်းသာကိုလိုချင်ပါရဲ့ဗျာသို့တော်မလိုချင်တာလည်းရနေတယ်လိုချင်တာလည်းမရပဲနဲ့ချမ်းသာလိုချင်ပါရဲ့နဲ့ဆင်းရဲရနေတဲ့အခါမျိုးတွေကိုမရှိကြဘူးလားရှိပါရဲ့ဗျာအဲ့ဒါလို့ဖြစ်ကြတာဘာကြောင့်လဲလို့မေးရင်ဆောင်းတဲ့တရားကိုမဆောင်ပဲနဲ့ မဆောင်တဲ့တရားကိုဆောင်ကျင်းထားကြလို့ဟောပါလေဆောင်တဲ့တရားကိုမဆောင်ပဲနဲ့မဆောင်တဲ့တရားကိုဆောင်ကျင်းထားကြလို့ဒါမြတ်စွာဘုရားအနစ်ချုပ်ဒီတရားတော်ကိုပြောရင်အရင်အမြစ်ကပြန်လိုင်းရင်ဒါပဲတို့တွေမလိုချင်တာတွေကမဖြစ်ကြဘူးလား ဖြစ်ပါရဲ့ဗျာလိုချင်တာတွေမရတဲ့ကာလတွေကမရှိဘူးလားဖြစ်ပါရဲ့ဗျာလိုချင်တာရနေတဲ့လူတွေကမဖြစ်ဘူးလားဖြစ်ပါရဲ့ဗျာမဖြစ်ချင်တာတွေမဖြစ်တဲ့လူတွေရောဖြစ်ပါရဲ့
ရှိတယ်မနေ့ကဆိုရင်ဒါဘုံမရွာခြင်းဘူးနော်တရားပွဲကိုဒီလိုအခုလိုကျွင်းပြင်းကြီးတဲ့မှာစီစီကကတိုက်တိုက်ပြိုင်ပြိုင်တရားအလူကြီးပြီးခြင်းတာဖြစ်သလားဖြစ်ပါဘူးမရွာပါနဲ့ဆိုလေရွာလာလေမရွာစေခြင်းလေရွာလေဟုတ်တယ်နော်အဲ့တော့မိုးတိတ်စေခြင်းနဲ့ဆိုတဲ့ဆန္ဒရှိတယ်နော်မနေ့ကတိတ်ခဲ့တာအဲ့တော့ဖြစ်ချင်တာတွေမဖြစ်ရဘူးမဖြစ်ချင်တာတွေဖြစ်လာရတယ်အဲ့ဒါပါကြောင့်လေအဲ့ဒါတတိယဘုအမြဲတတိယဘုမိမိကိုယ်တိုင်မဆောင်သင့်တဲ့နေရာတွေကိုဆောင်ရတယ်သူတော်ဘာကုသိုလ်ပြုတာကိုအနောက်ရှက်ပြီးခဲ့ဘူးလို့ကိုကုသိုလ်ပြုတဲ့အခါမှာလည်းအနောက်ရှက်ပြီးခြင်းခံဟောဘသူမပြူမိမှုပါဗျာအကြောင်းတရားနဲ့ကျိုးတရားပါဗျာအဲ့တော့လောကမှာဖြစ်ပြည့်နေတဲ့တရားတွေဟာအလိုလိုဖြစ်ချင်တိုင်းဖြစ်နေတာလားအကြောင်းပေါ်မှာဖြစ်တဲ့အကျိုးတရားတွေလားအကြောင်းပေါ်မှာဖြစ်တဲ့အကျိုးတရားတွေပါဗျာဒါကိုဥစွာတို့ဘုရားဘာသာဝင်တိုင်းကမှန်မှန်ကန်ကန်နားလည်ထားဖို့လိုတယ်မှန်ပါဗျာဒီလိုမှမဟုတ်ရင်ငါတို့မှဖြစ်ရလေချင်းငါမှဖြစ်ရလေချင်းငါတို့ရဲ့ကြမှာကွာဒီမိုးဟာယွာကြီးလားနော်ငါတို့ကြမှာဒီလိုဖြစ်ရသလားဟောယူကျုံမရကိုယ်ဆင်းရဲခြင်းစိတ်ဆင်းရဲခြင်းမဖြစ်ဘူးလားဖြစ်ပါရဲ့ဗျာအဲ့လိုဖြစ်ခဲ့အဲ့ဒါဘာကြောင့်လဲဆိုတော့အတုတ္တဝါပုထုဇနောတဲ့အတုတ္တဝါအကြမ်းမြင်မရှိတဲ့ပုထုဇေဘာလဲဘာလဲအကြမ်းမြင်မရှိတဲ့ပုထုဇေပါဗျာရှင်တော်ဘုရားမြတ်စွာဘုရားရဲ့အရိယသစ္စာတရားတွေကိုမကြားနာဘူးတော့အကြောင်းအကျိုးကိုနားလည်အောင်ကောင်းမှန်သိပါဗျာအဲ့တော့အခုခင်ဗျားတို့ကျွတ်လို့ရထားတာခန္ဓာဘယ်နှပါ?၅ပါးပါဗျာ။အဲ့ဒါလို့မေးလိုက်ရင်တော့အလုံးရှိတယ်။အဲ့တော့ခန္ဓာ၅ပါးဆိုတဲ့နေရာမှာ၂မျိုးရှိတယ်။နားလည်ထားမှာကအခုဦးဇင်းတို့ဒီမှာပရိစ္ဆေသမုပ္ပါဇဝိုင်းကြီး၆ပြထားတာကဝိညာဉ်၊နာယုတ်၊သဠာယနာ၊ဖတ်သဝေဒနာဆိုတဲ့အင်္ဂါ၅ပါးနော်။ဒါကပရိစ္ဆေသမုပ္ပါအကြောင်းအကျိုးဒေသနာအရဖြစ်စဉ်ကလေးကိုတစ်ခုနဲ့တစ်ခုစီးပြီးတော့ပန်းကုံးကလေးတည်သလိုတည်ပြလို့အစဉ်ပြဟောနည်းနဲ့ဟောတဲ့ခန္ဓာ၅ပါးတကယ်သူတော်ကောင်းတို့ဖြေနေတဲ့ခန္ဓာ၅ပါးကအဘိဓမ္မာအလိုပြောတဲ့ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုမရှိဘူးလားရှိပါရဲ့ဗျာအဲအဲ့ဒါကတကယ်အရှိသူတော်ကောင်းတို့ရဲ့အရှိခန္ဓာ၅ပါးဟုတ်ပြီနော်အဲ့တော့အရှိခန္ဓာ၅ပါးကိုဒီမှာပြန်ပြီးကတ်ကြည့်မယ်ဆိုရင်အတိတ်ကပြုခဲ့တဲ့သင်္ခါရကြောင့်ဒီမှာပြိသိတွေဝิญဉ်ရတယ်လို့ဒီလိုမဟုတ်ရဘူးလားဟုတ်တယ်အဲ့တော့အဲ့ဒီပြိသိတွေဝิญဉ်ရတယ်ဆိုတာဝิญဉ်လေးတစ်ခုတည်းဖြစ်လာတာမဟုတ်ဘူးဝิญဉ်ဟဲ့ဆိုရင်လည်းခန္ဓာဘယ်နှပါ၅ပါးပါဘုရားဟောတို့တက္ကံမတွေခန္ဓာဘယ်နှပါလို့မေးရင်ဖြေတတ်တယ်၅ပါးအဲ့ဒီအဲ့ဒီ၅ပါးပါလဲဆိုတော့ဟောဒီဝิญဉ်ထဲမှာပါတယ်ရူပခန္ဓာဝေဒနာခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝิญဉ်နဲ့ခန္ဓာခန္ဓာဘယ်နှပါ၅ပါးအဲ့ဒီ၅ပါးလုံးဒီဝิญဉ်ထဲမှာမပါဘူးလားပါပါဘုရားအဲ့ဒီနာယုဆိုရောခန္ဓာဘယ်နှပါ၅ပါး၅ပါးပဲသရယနာဆိုရော၅ပါး၅ပါးပဲဖတ်သဆိုရော၅ပါးဝေဒနာဆိုရော၅ပါး၅ပါးအဲ့တော့အားလုံးချုပ်ပြောရင်ခန္ဓာဘယ်နှပါး၅ပါး၅ပါးရှင်းတယ်နော်ရှင်းပါပြီအဲ့ဒီ၅ပါးထဲမှာဝิญဉ်ဆိုတော့ပြိသနေဝิญဉ်နေကလေးကရင်တယောက်နဲ့တယောက်အကျိုးပေးပုံချင်းအတူလားဝิญဉာဏထိတိတိရှိခုနှစ်ပါးဆိုလိုပဲဘုံဌာနအဖြစ်လဲကွဲပြားသွားတယ်ငရေတလိစာပြိတ္တာသူကလူနာပြမဆိုပြီးဖြူလားဘုံဌာနအဲ့ဒါကလဲကံကအတိတ်ကကံစားเสียပို့လိုက်တဲ့နေရာခင်ဗျားတို့သွားအဲ့တော့ကံရဘုံဌာနချင်းလဲကွဲသလိုရောက်ရဘုံဌာနမှာလူဖြစ်တဲ့လူချင်းတူပေမဲ့လူအကျိုးပေးဖို့ချင်းအစဉ်ပြေတဲ့မိဘဝန်ကောင်းထဲမှာဝင်ပြိသတိနေရတဲ့ပုဂ္ဂိုလ်ကြတော့မပွေးဖွားခင်ကလေးကရင်ချမ်းချမ်းသာသာတတ်တော့တတ်တာအေးအေးချမ်းချမ်းနေရဒီနေ့အတိတ်ကအစဉ်တန်းနေပါလာတဲ့ပုဂ္ဂိုလ်ကြတော့အသိဉာဏ်နည်းတဲ့မိဘဝန်ကောင်းတွေဝင်ပြီးတော့ပြိသတိနေရပြီဆိုတော့အမေကပူပူလောင်လောင်ကြီးတွေတောက်ချအဲ့ဒီပူတဲ့တန်ခါအေးတွေတောက်ချအေးတဲ့တန်ခါငြိုသီးတဲ့ဆံငြိုသီးတန်ခါဘာဖြစ်လို့လို့ဆိုတော့မိဘကအသိဉာဏ်နည်းတဲ့ထဲမှာဆိုကိုယ့်ရဲ့ကံကြမ္မာကအားနည်းကြတော့အမေပိုက်ခဲကလေးကထွန်းထွန်းလူးနေအောင်ခံခဲ့ရတယ်။ဟောဒါကြောင့်ပရိသေတွေဝိညာဉ်အစစ်တန်းခြင်းတူအဲ့ဒီပရိသေတွေဝိညာဉ်ဟာ
အလိုလိုသူဖြစ်ချင်သူလိုဖြစ်တာလားအတိတ်အကြောင်းပေါ်မိဖြစ်တာလားအတိတ်အကြောင်းပေါ်မိဖြစ်တာဟုတ်အခုကံကောင်းတဲ့လူကံဆိုးတဲ့လူဆိုတာအတိတ်ကပြုတ်ခဲ့တဲ့မိမိပြုတ်ခဲ့တဲ့ကံပေါ်မှာမူတည်ပြီးအကျိုးလာပေးတာအဲ့တော့သူကြောင့်ငါကြောင့်ဖြစ်နေတယ်လားအကြောင်းတရားကြောင့်ဖြစ်နေတာလားအကြောင်းတရားကြောင့်ဖြစ်တာပါဗျာကြည်ပြင်းခဲ့ရတဲ့ပတ်ဝန်းကျင်နော်စာပေသင်ကြားမှုမှာတချို့ကအဆင့်မိပြီးသင်ရတဲ့တချို့ကအဆင့်မမီတဲ့နေရာမှာသင်ရတယ်အခုမြမကြီးအရရဆိုရင်လေ့လာကြည့်ရင်တကယ်သိနိုင်တဲ့အချက်တွေတချို့ကြောင်းကောင်းကောင်းမှာအစင့်မြင့်ပညာတွေကိုအစင့်မြင့်မြင့်သင်ကြားနိုင်ပြီပဲတချို့မှာမိဘတက်နိုင်တယ်တကယ်တော့ယဒေသဇဏဘုံမှာရောက်နေတော့ကြောင်းလည်းမကောင်းဘူးဆရာလည်းမကောင်းဘူးမတက်နိုင်လို့မဟုတ်ဘူးတက်နိုင်ရင်သားနဲ့သင်ကြားခွင့်မရဘူးရှင်းရလားရှင်းပါတယ်ခင်ဗျာအဲ့ဒုစင်တန်မျိုးစုကွဲပြားပြီးတော့မနေဘူးလားနေပါဗျာဒါတော့ဝิญญဉ်ပရိသေဝิญญဉ်နေတော့ကလည်းကွဲပြားသလိုနာယုတ်ရလာတော့ကမကွဲဘူးလားကွဲပါဗျာတရားတော်ကယုတ်ချင်းတူလားတူပါဗျာအဲ့ဒီယုတ်မာကိုရလာတဲ့အာဟင်ပလာခြင်းကောတူပါဗျာယုတ်စိဉ်ဥပကရခြင်းကောတူပါဗျာဈာမရင်းခြင်းကောတူပါဗျာမတူတရားတော်တရားကိုခံအားခြင်းမတူတချို့ဖြီးသွားတယ်ကားစီးတယ်ဆိုရင်ကားစီးတဲ့ခါကားမူးတယ်လို့ရှိတယ်မမူးတယ်လို့ရှိတယ်ကိုယ်ခံအားကောင်းတဲ့လူကစိတ်သလောက်သွားမပင်မ။နောက်သိတ်တည်ကြတာတခုရှိသေးတယ်။ဘုရားတို့ခုနောက်ပိုင်းမှပြန်ပြီးတော့သုံးသပ်မိလား။နေပူကျဲတဲ့ထဲမှာအရင်မပါ ठी မပါပဲနဲ့ရှင်သွားကြည့်။ကံကောင်းတဲ့လူကမပူဘူး။ကံဆိုးတဲ့လူကပူ။ရှင်ပြနေပူတဲ့အတူရက်တာပဲဖရားလို့ခင်ဗျားတို့စင်ကြည်လင်းကြည်လက်တွေ့လုပ်ကြည့်လိုက်အဲ့ဒါလေအခုဦးဇင်းတို့စာပေတွေလိလပါများလာတဲ့ခါကျမှသိလာစကြဝဠာမင်းရဲ့ခန္ဓာကိုယ်ကသူများတွေဘလောက်ပူပူသူ့မှာအေးနေသူများတွေဘလောက်အေးအေးသူ့ခန္ဓာကိုယ်ကပူနေဟောဆောင်းနေသူများချမ်းလို့ခိုက်ခိုက်တုံဝန်ွေးတယ်ဝန်နေသူ့ကိုယ်ဆရာမလို့သူ့ခန္ဓာကိုယ်ရဲ့အတိတ်ကပံ့ပိုးပေးထားတဲ့ကံအားကသိကောင်းနော်စကြဝဠာမင်းကိုအစိတ်ခတ်တတ်လို့မရဘူး။အစိတ်ကျွေးသူ့ပါးထဲရောက်သွားရင်အဲ့စိတ်ကပြေသွားတာသူ့အတွက်ခွန်အားဖြစ်သွားတယ်။ရှင်းလား?ရှင်းပါတယ်ခင်ဗျာ။အချောင်းတရားနဲ့ဒုတိယတော်ဗျာ။ဒါဒီတရားတွေနားမထောင်ဘူးယခင်ဗျားတို့သိမလား?သိပါဘူး။ဒီအာတုတ္တဝါပုထုဇဉ်တော်အကြောင်းမရှိတဲ့ပုဂ္ဂိုလ်ဆိုရင်ဒီလိုကွဲပြားနေပါလားမသိဘူး။ယာတိဥလူကလေးနည်းနည်းလေးပြောင်းလိုက်ကြတယ်တချို့ကံအားနေတဲ့ပုဂ္ဂိုလ်ကလူလဲခံနေရတယ်။တချို့ကသက်တော့သက်တာဘလောင်ကြီးမပူပါဘူးကွာအမင်းတယောက်တည်းပူနေတယ်ဘလောင်မေးပါဘူးကွာမင်းမဲ့အေးနေတယ်တော့သွားတော့မကဲ့ရဲနိုင်တဲ့ကိုကအကြောင်းကောင်းလို့ခန္ဓာရည်ရှိတယ် resistant power ဆိုနော်ခန္ဓာရည်စွမ်းအားတွေရှိနေတာဒါကြောင့်မလို့ဝိသကအကြောင်းမကြီးတို့ဆင်မြောင်ငါးစီအာမန်ကြီးတယ်လို့မကြဘူးလားကြောက်ပါရဲ့အေးဇောတိကသထေတို့ဝိသကအကြောင်းမကြီးတို့အဇာတတမင်းတို့ဒီပုဂ္ဂိုလ်တွေကဆင်မြောင်ငါးစီအာမန်ကြီးတဲ့ပုဂ္ဂိုလ်တွေရှင်အာနန္ဒာတို့ဆိုတော့သူကဆင်ငါးကောင်လောက်ခန္ဓာကိုယ်ကြီးဖြစ်နေတာလားဟုတ်ပါဘူးဘုံအာမကြီးတယ်ဆိုတော့သူ့ရဲ့ resistant power ခန္ဓာရည်စွမ်းအားတွေဟာလောကလောကဓာတ်တွေကိုတုတ်ပြန်ခန္ဓာရည်စွမ်းအားတွေရာသီဥတုဒံပဝင်းကျင်ရိုက်ခတ်တဲ့ဒံအဲ့ဒီဒံတွေကိုသူပြန်တုတ်ပြန်ခန္ဓာနဲ့သူ့စွမ်းအားကိုကမြင့်တက်မြင့်မားနေတယ်တချို့ကအနေငယ်လောက်စိတ်ညစ်စရာလေးတွေ့ရင်မလို့သိမ်မလို့စိတ်ဆင်းရဲနေကြစိတ်စွမ်းအားလည်းမရှိဘူးစိတ်ခွန်အားလည်းမရှိဘူးစိတ်ခွန်အားရှိတဲ့ပုဂ္ဂိုလ်ကသေမလောက်သေလောက်တဲ့အန္တရာယ်နဲ့ကြုံနေတာတော့သူ့အတွက်ကဟာတာတစ်ခုဖြစ်တယ်အေးစေးစေးတက်တောင်းတက်တာဘောပေါလားဟုတ်ပါပါဘုရားပြောတာရှင်းရလားရှင်းပါတယ်ဗျာအဲ့တော့အကြောင်းကောင်းမှပါပြောပါအကြောင်းကောင်းပါဗျာအဲ့ဒါဒီအကြောင်းကျိုးတရားတွေနားမလည်ရင်တယောက်နဲ့တယောက်ဝေဖန်ခြင်းပြစ်တင်ခြင်းကဲ့ရဲ့ခြင်းရှုံ့ချခြင်းညူဆူခြင်းစောင်းမြောင်းခြင်းတွေချိန်ကုန်နေတယ်ရှင်းလားရှင်းပါတယ်ဗျာသူခန္ဓာရင်ကိုကခန္ဓာရင်ရှိတယ်သူများခန္ဓာရင်မရှိသူများပြစ်တယ်ကိရဲ့သူ့မှာအကြောင်းမကောင်းလို့အကျိုးမကောင်းလားကို့မှာအကြောင်းကောင်းလို့အကျိုးကောင်းနေလားအဲ့ဒီကောင်းနေတာကိုသူအကုသို့ကိုကယူပြီးမေးကွာဖြစ်မှဖြစ်ရတယ်မင်းတယောက်လည်းလို့ဖြစ်တယ်ငါတို့ဘာမှမဖြစ်ပါဘူးဆိုတော့ကိုရဲ့ခန္ဓာရင်စွမ်းအားကိုမာနဝင်တို့မှာခန္ဓာရင်မှုရှိတာကိုအပြစ်တင်ပြီးတော့ပုတ်ခတ်နေရင်သူအကုသို့ကိုဝယ်ယူလိုက်တယ်လို့ပဲရှင်းမလားရှင်းပါတယ်ခင်ဗျာလူကြီးတွေပြောတယ်လူငယ်တွေခြူကြကြတော့ဆေးထိုးရဆေးတိုက်ရဆေးတောက်ရလို့တော့မလီငါတို့ပြန်နာတော်မရှိဘူးဘူးတီးရွယ်ဟမ်ခုချိန်ကြီးဆေးတလုံးမထိုးဘူး
မာနတဝင်းဝင်းနဲ့ပြောတယ်လို့ဖြစ်ဘူးလားရှိပါတယ်ဘယ်သူကအကြောင်းကောင်းနေတာလဲဒါပေမဲ့အဲ့ဒီအကြောင်းကောင်းကြီးကိုအကြောင်းဆုံးဖြစ်အောင်သူကိုယ်တိုင်လုပ်တယ်ရှင်းမလားရှင်းပါတယ်ခင်ဗျာအဲအကြောင်းကျိုးကိုနားလည်ဖို့ဟာလိုအပ်မလိုအပ်လိုအပ်ပါဘူးခင်ဗျာဒီတရားတော်မှာမြတ်စွာဘုရားအဓိကပြောချင်တာအသုတဝါပုထုဇနောနဲ့သုတဝါအရိယသာမောပေါ့အရိယသူတော်ကောင်းတို့ရဲ့တရားကိုကြားနာဘူးတဲ့ပုဂ္ဂိုလ်မှန်ရင်အကြောင်းကျိုးကိုမှန်ကန်စွာဆင်ခြင်နိုင်စွာရှိပါတယ်ခင်ဗျာအဲ့ဒီလိုဆင်ခြင်နိုင်စွာရှိရင်ဘာဖြစ်လာလဲယူဆမှုရှိဘူးစောင်းမြောင်းမှုရှိဘူးရှင်းရလားရှင်းပါတယ်ဗျာတရားတရားတွက်ကဆရာမလို့တော့ပါပါဘုရားအဲ့လို့ဆိုရင်အမှန်တမ်းမငြိမ်းချမ်းဘူးလားငြိမ်းချမ်းပါတယ်အဲ့တော့အနေလည်းချမ်းသာတယ်အသေးလည်းချမ်းသာတယ်ဘောပါလားပါပါဘုရားအကြောင်းကျိုးနားမလဲတဲ့လူကအနေလည်းမချမ်းသာဘူးအသေးလည်းမချမ်းသာဘူးပါပါဘုရားအဲ့တော့ဒီမှာကြည့်ကိုယ်ကိုယ်တို့ဝိညာဉ်ရလာပုံရင်းတော့တူသလားတူပါဘုရားဘယ်ပေါ်မူနေတာလဲသင်္ခါရအကြောင်းဘာလဲဘာလဲသင်္ခါရသင်္ခါရဆိုတာသူဥသိန်းတို့တော်တော်မှာရှိခဲ့မရှိခဲ့ရှိခဲ့ပါတယ်အဲ့ဒီသင်္ခါရကစနစ်တကျစီမံခန့်ခွဲပြီးလုပ်ခဲ့တာလားရမ်းလုပ်ခဲ့တာရမ်းလုပ်ခဲ့တာပါဗျာအဲ့တော့ရမ်းလုပ်ခဲ့ဆိုတာသိလို့လားမသိလို့လားသိလို့ပါဗျာမသိတာကဝိဇ္ဇာပါဗျာရမ်းလုပ်တာကသင်္ခါရပါသင်္ခါရဆိုတော့ခင်ဗျားတို့ကကုသိုလ်တွေရောမရှိဘူးလားရှိပါတယ်ဗျာအကုသိုလ်ရောရှိပါတယ်ဗျာကုသိုလ်ဘယ်လောက်များတယ်မသိဘူးအကုသိုလ်ဘယ်လောက်များတယ်မသိဘူးမသိတော့ခုခင်ဗျားတို့ကိုယ်ကျုံးမဲကိုပြန်သုံးသပ်ငါကုသိုလ်များခဲ့တယ်လူလားအကုသိုလ်များခဲ့တဲ့လူလားရှင်းသလားရှင်းပါပါဘုရားဘုဒ္ဓဘုဒ္ဓသုံးသပ်ပါဘုဒ္ဓဘုဒ္ဓသုံးသပ်အကြောင်းကောင်းရင်ကျိုးပါပါဘုရားအဲ့တော့ဝိညာဉ်ပြိသိဝိညာဉ်စိတ်ကလေးကဘယ်လောက်ခံနိုင်ရည်ရှိသလဲလောကဓာတ်ကိုဘယ်လောက်ကြံ့ကြံ့ခံနိုင်တဲ့သွမ်းအားရှိသလဲဘယ်လောက်တည်ငြိမ်သလဲကိုယ်စိတ်ကိုဘယ်လောက်နိုင်နေသလဲစိတ်သွမ်းအား will power ဆိုတဲ့စိတ်သွမ်းအားတွေကအတိတ်ကမှမူတည်ပြီးတော့ချို့ကသိတ်တည်ငြိမ်တယ်ဘယ်လောက်ပြဿနာတွေကြုံကြုံတည်တည်ငြိမ်ငြိမ်အင်းအင်းချမ်းချမ်းဖြေရှင်းနိုင်ဒီချိုးကအနေနဲ့များတော့သောပြဿနာနဲ့အမတန်ပြာရန်ခတ်ပြီးတော့မှအလူလဲခံစားနေရတာလည်းမရှိဘူးလားရှိပါတယ်ဗျာအဲဒီစိတ်ဆွမ်းအားတွေကဆက်ပွားလာဝိညာဉ်ကွာသလိုနာယုတ်လဲပါပါရုပ်ခန္ဓာရင်လဲကွာတယ်နာမ်ခန္ဓာရင်လဲကွာတယ်ရုပ်ဆွမ်းဆောင်နိုင်မှုလဲကွာတယ်နာမ်ဆွမ်းဆောင်နိုင်မှုလဲကွာတယ်အကြောင်းကောင်းပါဘုရားအဲ့ဒီတိုင်းမဲ့သတ္တရယနာဆွမ်းအားခြင်းကောပါပါတူတူလားတူပါဘုရားဒီချိုးကငငယ်ရွယ်နဲ့ပြည့်မှတ်တယ်ကံကောင်းလို့လားကံဆိုးလို့ကံဆိုးပါဗျာဘုသူမင်္ဂလာပြန်မရင်တက်တာနော်လာအောင်တက်ထားတယ်ပြန်ထင်းပါဘုရားဘိုးတဲ့လူတွေလူတွေမှာတိုင်းနော်သူများနဲ့ပတ်သက်ပြီးတော့သူများတွေနဲ့ရှင်ပြီးမျက်မှန်မတက်ရတဲ့လူတွေတက်ရတယ်လို့ဆိုဘသူကကံကောင်းဘုရားဘုရားလူကကံကောင်းပါဗျာရှင်းလားရှင်းပါအဲ့တော့တက်လာရင်တော့အကျိုးပေးဖို့ညီလဲဘုရားမျက်လုံးစွမ်းအားနားစွမ်းအားနှာခေါင်းစွမ်းအားလျှာစွမ်းအားတချို့ဆိုနှကောင်းတာပါတာအနံ့မရတဲ့လူတွေပုံကြီးဘာနဲ့မမြအောင်ဦးဇင်းညီမတယောက်ဒါလက်တွေ့ဦးဇင်းမလက်တွေ့တရားတွေများရှိတယ်ဦးဇင်းနဲ့ကိုက်ရဲ့ညီမတယောက်ကသူ့တော့ကောင်းတယ်ပြောရမလားဆိုးတယ်ပဲသူများကညော်နန်လို့ဒုက္ခရောက်တယ်သူကအင်းစင်းဟဲ့နေမနာဘူးလားမရဘူးဘာနဲ့မမြအောင်ဘာလို့သူကသူတဲ့လုံးဘာနဲ့မမမြအောင်ရှင်းလားရှင်းပါတယ်ဗျာအဲ့တော့သာလယနာအကျိုးပေးဖို့ညီလဲဘုရားဗျာသာလယနာယရနာမတူသူတို့ဖတ်တာခန္ဓာဆိုတာကြုံဆုံရတာအိဋ္ဌာယုံအနိဋ္ဌာယုံကံကောင်းတဲ့လူကဘယ်တော့မှအနိဋ္ဌာယုံနဲ့မတွေ့ရဘူးရှင်းလားရှင်းပါတယ်ဗျာကောင်းတဲ့အာယုံပဲသူတို့တွေ့ရတယ်မကောင်းတဲ့အာယုံမတွေ့ရဘူးဒုက္ခရောက်နေတာမမြင်ရဘူးပင်ပန်းနေတာမမြင်ရဘူးဆင်းရဲနေတာမမြင်ရဘူးဦးဇင်းလေးကျတော့ကိုယ့်အဖို့ကားနဲ့အရှိန်နဲ့သွားနေတယ်တော့ဘိမဆိုင်ကတိုက်လို့ထိထားတော့မြင်မရအောင်မြင်ဟာဘုမသားတွေသိကုန်ပေမလို့နဲ့မမြင်လိုက်အောင်မင်းကံကောင်းတယ်မမြင်အောင်ငါကံဆိုးလို့မြင်လိုက်ရတယ်အဲ့မှာပါဘောပါလားပါပါဗျာကျိုးချင်တတ်သလားမြင်ပါပါတယ်ဗျာအကြောင်းကောင်းမှကျိုးကောင်းပါဗျာအကြောင်းမကောင်းရင်ကျိုးကောင်းပါအဲ့တော့အကြောင်းကျိုးဆိုတဲ့နေရာမှာအခုဦးဇင်းတို့တော်ကောင်းတော့အတိတ်ကအကြောင်းကြောင့်ရလာတဲ့ဖတ်တာရလာတဲ့ဝေဒနာအကျိုးပေးပုံတွေကြွားချားတယ်လို့ဒီနေ့နားမလဲရဘူးလားနားလဲရပါတယ်နားလဲလိုက်တော့လက်ရှိခံစားနေရတဲ့ဝေဒနာတွေဟာနော်အခုမှဖြစ်လာတာတွေလားအတိတ်အကြောင်းကြောင့်ဖြစ်ပေါ်လာတာအတိတ်အကြောင်းကြောင့်ဖြစ်ပေါ်လာတာပါဗျာဒါနဲ့လည်းနားလည်ထားဖို့လိုတယ်ငါမှဖြစ်ရနေခြင်းငါတို့မှဖြစ်နေခြင်းလို့ယူဆနေရမှာလားအကြောင်းကျိုးကိုနားလည်ရမှာအကြောင်းကျိုးနားလည်ရမှာအဲ့တော့အတိတ်အကြောင်းမကောင်းတဲ့ရင်အခုမကောင်းတဲ့ဝေဒနာရလိမ့်မယ်အတိတ်အကြောင်းကောင်းတဲ့ရင်ကောင်းတဲ့ဝေဒနာရလိမ့်မယ်
ရှင်းသလားရှင်းပါပါအဲ့တော့ तू ကကောင်းတဲ့ဝေဒနာခံစားနေရတယ်ဆို तू အသိအကြောင်းကကောင်းနေကိုယ်မှာမကောင်းတဲ့ဝေဒနာတွေနဲ့ကြုံတွေ့နေရတယ်ဆိုရင်အသိအကြောင်းမကောင်းဘူးအဲ့တော့အကြောင်းကောင်းမှာအကြောင်းမကောင်းရင်ဒါကပစ္စုပန်ရရှိထားတဲ့ခန္ဓာနဲ့ပတ်သက်တဲ့အကြောင်းအဲ့ဒီကနေပြီးမှဝေဒနာဖြစ်เสียပါလေတဏ္ဍာအဲ့တော့ခန္ဓာရတဲ့သူတိုင်းခံစားမှုဝေဒနာပါမှာပါပါပါဗျာအဲ့ဒီဝေဒနာနောက်ကလာတဲ့တတ်မဲ့မှုတဏ္ဍာအဲ့ဒီတဏ္ဍာကြတော့အတိတ်ကံကြောင့်ဖြစ်တာလားပစ္စုပန်ဉာဏ်နဲ့ရှင်းပြီးဖြစ်တာလားပစ္စုပန်ဉာဏ်နဲ့ရှင်းပြီးဖြစ်တာပါဗျာဒါလေးသိရတော့တချို့ကဖြစ်ရှင်စိတ်လိုခြင်းစိတ်တတ်မဲ့စိတ်เนาะတဏ္ဍာစိတ်တွေသိအားကြီးအလိုယမသိအာကြီးတယ်လောဘသိအာကြီးတယ်ဟုတ်ပြီနော်လောဘအာကြီးလေလေအမှန်လုံးလားအမှန်လုံးအမှန်ပါဗျာရှင်းလားရှင်းပါပြီဗျာအခုအယောင်းဝယ်လောက်ကြတာတွေချင်းအတူတူသမာအာဇီဝနဲ့မကုမဝက်ဖက်ရှာပွေစားတဲ့လူကမရှိဘူးလားရှင်းပါပြီမသမာအာဇီဝနဲ့ခိုးဝက်လိန်ကောက်ချက်တောင်းရန်စားနေတဲ့လူတွေရောရှင်းပါပြီဗျာရှင်းအဲ့ဒီခိုးစားတဲ့သူကအတိတ်ကံမကောင်းလို့ခိုးစားရတာလားပစ္စုပန်ဉာဏ်မကောင်းလို့လားပစ္စုပန်ဉာဏ်မကောင်းလို့ပါဗျာမနေ့ကဘယ်သူကဘယ်သူအားကိုးရမလဲကိုယ့်ကိုယ်ကိုအားကိုးရမှာပါဗျာကိုယ့်ကိုယ်ကိုအားကိုးစရာကိုယ်ပိုင်အရင်နေမရှိဘူးလားရှိပါရဲ့ဗျာရှိတယ်လို့ပြောခဲ့တယ်နော်အရင်နေရပါလေခံရင်ဉာဏ်ရင်ဉာဏ်ဝရိယရင်တရားဘာနှပါလဲသုံးပါဗျာသုံးပါကံဆိုတာဘာလဲကံဆိုတာအလုပ်ဘယ်လိုမျိုးရှိလဲ၃မျိုးပါဗျာ။ဒါလည်းကာယကံ၊ဝစီကံ၊မနောကံ။ကံ၃ပါးမရှိဘူးလား။ရှိပါရဲ့ဗျာ။အဲ့ဒီကံ၃ပါးဒီယခုပစ္စုပန်အချိန်လုံနေတဲ့ကံဟာအတိတ်ကံကြောင့်ဖြစ်ပေါ်လာတဲ့ကံလား။ပစ္စုပန်အာထုံမှုကြောင့်ဖြစ်ပေါ်လာတဲ့ကံလား။ပစ္စုပန်အာထုံမှုကြောင့်ဖြစ်ပေါ်လာတဲ့ကံပါဗျာ။အဲ့ဒီမှာအတုတဝါပုထုဇဉ်တော့အကြာမြင်မရှိတဲ့လူကသူခိုင်းတာလို့ဘယ်သူခိုင်းတာတဏ္ဍာတဏ္ဍာဆိုရင်လောဘဒေါသမောဟမြင်ထားလိုက်တော့ဟုတ်ပြီနော်ကိလေသာခိုင်းစေတာကိုလုပ်တယ်အသိဉာဏ်ရှိတဲ့လူကြတော့ကိလေသာနောက်လိုက်မလားဉာဏ်နောက်လိုက်ဉာဏ်နောက်လိုက်ပါဟောလာပြီလာပြီဟုတ်ပြီနော်မှန်ပါပါဗျာအဲ့တော့စီဝါရှာလာခြင်းအတူတူခိုးစားနေရတာဒီကံမကောင်းတာလားဉာဏ်မကောင်းတာဉာဏ်မကောင်းပါဘူးခင်ဗျာသူများပြစီခိုးစားတယ်ဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါခင်ဗျာဉာဏ်ရသူရဲ့အလုပ်လားယုံညံ့သူရဲ့အလုပ်လားယုံညံ့သူရဲ့အလုပ်ပါခင်ဗျာသဘောပါလားဟုတ်ပါတယ်ခင်ဗျာအဲ့ဒီမှာလိန်ညာကောက်ချစ်တောင်းရန်စားနေတဲ့လူတွေမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒါကံမကောင်းတာလားဉာဏ်မကောင်းတာဉာဏ်မကောင်းပါဘူးခင်ဗျာကိုယ့်ကိုချမ်းသာကြောင်းလုပ်နေတာလားဆင်းရဲကြောင်းလုပ်ဆင်းရဲကြောင်းလုပ်ခင်ဗျာလိုချင်တာတော့မလိုချင်တာချမ်းသာလို့လိုချင်တာမလိုချင်တာလဲအဲ့တော့အားလုံးစီးပွားရှာတယ်ဆိုတာဆင်းရဲခြင်းလို့ရှာတာလားချမ်းသာခြင်းလို့ရှာတာချမ်းသာခြင်းလို့ရှာပြီးမဲ့အကုသို့လုံနေပြီဆိုရင်ဒီလူကဆင်းရဲခြင်းလို့ဘာလုံနေတာဆင်းရဲတာပါဗျာအဲ့တော့အကြောင်းတရားနဲ့ဆိုးတရားပါဗျာအဲ့တော့လူတိုင်းလူတိုင်းသတ္တဝါတိုင်းကကောင်းကျိုးချမ်းသာကိုအလိုရှိကြပြီမဲ့ကောင်းရအောင်ကောင်းချောင်းကိုလုပ်ဖို့ကြတော့နော်အတိညာမရှိခဲ့ကြမရှိခဲ့ကြတဲ့အတွက်မကောင်းရမကောင်းချောင်းအာကုသူတွေလုံမိခဲ့တဲ့အတွက်ချမ်းသာရှာရင်ဘာနဲ့တွေ့ဆင်းရဲတွေ့ရခံကိုမြတ်စွာဘုရားပြောတယ်အကြမ်းမြင်မရှိသူနဲ့အကြမ်းမြင်ရှိသူဘယ်လိုမျိုးရှိတော့ဆင်းရဲအကြမ်းမြင်မရှိတဲ့လူကအာကုသူကိုအာကုသူမှာသိအာကုသူအကျိုးပေးကိုလည်းသိပါဗျာမသိတော့အာဟုသူကိုရဲရဲတင်းတင်းမလုပ်ဘူးလားလုပ်ပါဘူးဗျာလုပ်ရင်သူသည်ချမ်းသာရဖို့လားဆင်းရဲရဖို့ဆင်းရဲပါဗျာရှင်းလားရှင်းပါပါဗျာဘုပ္ပစ္စုပန်မှာလောဘဒေါသမောဟတွေနဲ့ရှာနေရင်ပစ္စုပန်ကောချမ်းသာမလားဆင်းရဲဘူးဆင်းရဲပါဗျာတန်တရားမှာပေါ့ဆင်းရဲပါမင်းကပြောခဲ့ပြီအခုလည်းဆင်းရဲနောင်လည်းဆင်းရဲမဲ့ပုဂ္ဂိုလ်မျိုးမရှိဘူးလားရှင်းပါပါဗျာအဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကလက်တော်ပြန်ကြည့်အခုလောဘသောဒေါသသောမောဟသောတွေတိုက်ပြီးတော့နေမအားညမနာနော်အပြည့်အလောရှာဖွေနေရတဲ့လူတွေဖြစ်ဘူးလားရှိပါရဲ့ရှာတယ်ရှာပေမဲ့သမာအာဇီဝဖြစ်သလားဆိုတော့ဖြစ်ပါဘူး
မသမာအာဒီဝရတဲ့ခိုးရှာလိန်ရှာတောင်းရှာလုရှာနော်အယောင်ဝယ်မလုတ်ကောင်းတဲ့အရက်သိစားဘိမင်းကစောနော်အဲ့ဒီအယောင်ဝယ်လုတ်မကောင်းမလုတ်ကောင်းတဲ့မူရစ်ဆေးဝါးတွေရောင်းဝယ်ဖောက်ကားပြီးရှာနေတဲ့လူတွေမရှိဘူးလားရှိပါရဲ့ဗျာဒီအဲ့ဒီပုဂ္ဂိုလ်တွေကသူ့ကိုယ်သူချမ်းသာကြောင်းလုပ်နေတာလားဆင်းရဲကြောင်းလုပ်နေတာပစ္စုပန်ဝချမ်းသာကြလားမချမ်းသာဘူးသူ့လောဘသောသူ့ဒေါသသောကတခါတည်းသူ့ကိုနှိပ်စက်နေတဲ့အတွက်အမြဲတမ်းလောဘအားကြီးနေနေဒေါသစိုးရိမ်မှုတွေအားကြီးနေလောဘအားကြီးတော့မဟုတ်မှန်မှတရားတဲ့အလုပ်မလုပ်ဘူးလားလုပ်ပါရဲ့လုပ်ပြီဆိုရင် तू ဟာနောက်ကဒီအမားတရားတွေပေါ်ပေါက်သွားမှာရိပ်မိသွားမှာဖန်စီခံမှာအနောက်ချက်ခံမှာစိုးရိမ်စိတ်ကသူ့မှာမရှိဘူးလားရှိပါတယ်ဗျာလောဘကြောင့်ဒေါသဖြစ်ထောသားကြောင့်နောက်ကမောဟဖြစ်တယ်မတတ်နိုင်ဘူးဒါမှမလို့မသွန်းလို့အမြဲတမ်းကြီးပွားတာဒီလုပ်ပဲရှိတာဟောအကောင်းဆုံးအကြောင်းကျိုးမှန်မှန်သိနိုင်စွာရှင်းရလားရှင်းပါပြီခုခမဲတို့တိုင်းပြည်တစ်ပြည်လုံးဖြစ်နေတဲ့အားပဲတကယ်ကြီးပွားကြောင့်အစ်စ်ကပါလဲချမ်းသာကြောင့်အစ်စ်ကပါလဲနီးမှန်လမ်းမှန်ကိုမသိကြတော့နီးမှန်လမ်းမှန်တွေအချိန်ကုန်နေတယ်ကိုဘွားကိုဖြုံးပြီးပြစ်နေတာ ਨੇ အဲ့တော့ခုဗုဒ္ဓတရားတော်တွေရှိနေတဲ့အတွက်ကြားနာမှုတဲ့ပုဂ္ဂိုလ်တိုင်းဟာအဘုဒ္ဓလောဘဒေါသမောဟကိလေသာရဲ့ခိုင်းစေမှုနောက်လိုက်ကြမလားဉာဏ်နဲ့ရှင်ပြီးရှောင်ရမလားဉာဏ်နဲ့ရှင်ပြီးရှောင်ရမှာပါဗျာအဲ့တော့ခုနေတိုင်းခင်ဗျားတို့ကံနေမလို့ဘူးလားလုပ်ပါဗျာအဲ့ဒီကံကိုပြင်လို့ရမရရပါဗျာကြောင်းနိုင်မပြောင်းနိုင်ပါဗျာအဲ့တော့အတိတ်ကကံအကျိုးပေးကိုပြင်ရမလားပြစ္ဆုတ်ပံလုပ်နေတဲ့အကြောင်းတရားကိုပြင်ရမလားပြစ္ဆုတ်ပံလုပ်နေတဲ့အကြောင်းတရားကိုပြင်ရမှာပါဗျာဒါပြီးပညာရှိမှန်ရင်အကျိုးကြောက်ရမှာလားအကြောင်းကြောက်အကြောင်းကြောက်ပါဗျာဓမ္မဓမ္မဓမ္မအကျိုးကြောက်မလားအကြောင်းကြောက်မလားအကြောင်းကြောက်ပါဗျာအကျိုးပြင်မလားအကြောင်းပြင်မလားအကြောင်းပါဗျာအကြောင်းပြင်မလားနော်စတင်ကလေးကရင်ဒါမှမဟုတ်ငရဲကြောက်လို့အာဟုသူမလုတာတဲ့အာဟုသူဟာမကောင်းဘူးမိမိကောသူတော်ဘောဆင်းရဲတဲ့ဆင်းရဲစေတတ်တဲ့တရားပါလို့သိပြီးတော့မကောင်းဘူးမလုဖြစ်တာကပိုပြီးမြတ်တယ်